ကဲ object oriented ပြောလဲစားဟာလေးဆက်ပြောမယ်ပေါ့နော်အဲ့တော့ object oriented ဆိုတော့ object oriented ကိုလုပ်တော့မယ်ဆိုရင်ဘာလုပ်ရမလဲခွဲပြီးတော့မှတူရလေးတွေပြန်စုရမယ်လို့ပြောခဲ့တယ်ဟုတ်တယ်နော်အဲ့တော့ကိုရေးမဲ့ဟာလေးတွေကိုအရင်ဆုံးတော့ဘာလုပ်တော့ function လေးတွေအဖြစ်ခွဲ function လေးတွေအဖြစ်ခွဲတော့ function တွေအများကြီးထွက်လာမယ်အဲ့ဒီထဲမှာတူရ function လေးတွေကို class တွေကိုပြန်စုအဲ့တော့ class တွေအများကြီးထွက်လာမယ်အဲ့ဒီ class တွေအများကြီးထွက်လာတဲ့ထဲမှာတူရ class လေးတွေကို package ထဲမှာပြန်စုဒါဒီ object oriented ပဲနောက်တစ်ခုက object oriented မှာဆိုရင်လိုက်နာရမယ့်အချက်ရှိတယ် encapsulation ဟုတ်တယ်နော် encapsulation ကိုလိုက်နာခြင်းဘာလုပ်ရမလဲ variable ကို access modifier private နဲ့ကြီးညာပြီးတော့ function ကို access modifier public နဲ့ကြီးညာရမယ်ဒါကြောင့်မလို့ variable ကိုထိကျင်တယ်ဆိုရင်ဘာအနေနဲ့စဉ်ယူတော့ function အနေနဲ့စဉ်ယူတော့เนาะ function အနေနဲ့စဉ်ယူတော့တဲ့အခါမှာများသောအားဖြင့်တော့ဟုတ်လားဘာ method လေးတွေရေးပေးလေးရှိတော့ sub method နဲ့ get method လေးတွေရေးပေးလေးရှိတယ်ကိုကသွားပြီးတော့ထည့်ကျင်တယ်ဆိုရင် set ကိုကယူကျင်တယ်ဆိုရင် get အဲ့တော့ set ဆိုတာဒီကိုကသွားထည့်ကျင်တာဖြစ်တဲ့အတွက်ကိုက parameter ပေးလိုက်ရမယ် get ဆိုတာဒီကို0 return ပြန်ကျင်တာဖြစ်ကိုကလိုချင်တာဖြစ်တဲ့အတွက် get ဆိုရင်ကို0 return ပြန်ရမယ်ဒါပြောခဲ့ပြီးသွားပြီเนาะအဲ့တော့ variable ဆိုရင် access modifier private function ဆိုရင် access modifier public ဒီလိုပြောခဲ့တယ်နောက်တစ်ခုက variable တစ်ခုကိုကြီးညာခဲ့မယ် variable တစ်ခုကိုကြီးညာတော့မယ်ဆို static လား instant လားစဉ်းစားပေးရမယ်ဘယ်ချိန်မှာ static လဲဆိုရင်အားလုံးပေါင်းမှတစ်ခုပဲရှိတယ်အားလုံးကဝိုင်းပြီးတော့ share လုပ်သုံးနေရတယ်ဆိုလို့ရှိရင် static အဲ့လိုမှမဟုတ်ဘဲနဲ့သူပိုင်တာတက်ကိုပိုင်တာတက်ရှိရဆိုရင် instant ဟုတ်တယ်နော် function လေးတွေကိုရေးတော့မယ်ဆိုရင် instant variable ကို handle လုပ်တဲ့ function သည် instant static variable ကို handle လုပ်တဲ့ function သည် static ဟုတ်တယ်နော်အဲ့တော့ instant variable ကို handle လုပ်တဲ့ function သည် instant ဆိုရင်အဲ့ဒီ instant function လေးတွေကိုလက်ခေါ်သုံးရင်ဘာနေတော့နဲ့ခေါ်သုံးရမှာလဲ object နေတော့နဲ့ခေါ်သုံးရမှာ object နေတော့နဲ့ခေါ်သုံးရင်အဲ့ဒီ object ထဲမှာရှိတဲ့တန်ဖိုးတွေအားလုံးကိုအဲ့ဒီ function သည်ယူသုံးခွင့်ရှိသွားတယ် static ဆိုရင်တော့ class နေတော့နဲ့ခေါ်သုံးလိုက်ရတယ် object နေတော့နဲ့ခေါ်သုံးလိုက်ရတယ်เนาะဒါကအရင်သင်ခန်းစာတွေမှာပြောခဲ့ပြီးသွားဟာလေးတွေပြန်ပြောနေတာเนาะကဲဟုတ်ပြီတဲ့အဲ့တော့ variable တွေ methods တွေကိုမျိုးစားခွဲရင်နှစ်မျိုးခွဲလို့ရတယ် static နဲ့ instant ဒီကိစ္စပြောပြီးသွားပြီနောက်တစ်ခုကကျတော့ variable လေးတွေကိုတန်ဖိုးထည့်ခြင်းတယ်ဆိုရင်ဒီတိုင်းထည့်လို့မရပါဘူးဟုတ်လားဒီတိုင်းထည့်လို့မရဘူးဗာ method ကနေထည့်ရမှာတော့ set method get method ကနေတွားပြီးတော့မှ variable လေးတွေရဲ့တန်ဖိုးကိုလောက်ရမယ်အဲ့တော့ကိုကသွားထည့်ခြင်းရင် set ကိုကယူခြင်းတယ်ဆိုရင် getအဲ့တော့ setter getter လည်းပြောခဲ့ပြီးသွားပြီနောက်တစ်ခုက constructor method ဆိုတာဘာလဲ constructor method ဆိုတာဘာနည်းနဲ့ချွတ်ချွတ်တူလဲဆိုတော့ class name နဲ့ချွတ်ချွတ်တူတယ်ဘာလုပ်တဲ့အချိန်မှာသုံးလဲ object ဆောက်တဲ့အချိန်မှာသုံးတယ်ဘာ keyword နဲ့လမ်းခေါ်သုံးလဲ new keyword နဲ့လမ်းခေါ်သုံးတယ် class တစ်ခုမှာဆိုရင် constructor function တွေကြိုက်တော့ပါလို့ရတယ်သဘောတရားကတော့ဟုတ်လား class တစ်ခုတွင်းမှာရှိတဲ့ constructor function တွေဆိုလို့ရှိရင်ဘာတွေတူးနေမလဲ function တွေတူမယ်အဲဆိုဘာလုပ်ရမလဲ parameter ကွဲရမယ်အဲ့ဒါကိုဘာလုပ်တယ်လို့ခေါ်တော့ overloading လုပ်တယ်လို့ခေါ်တယ်နော်အဲ့ဒါတွေမသိရင်ရှင်းသင်ခန်းစာတွေပြန်ကြည့်မယ်နော် overloading လုပ်ရင်ဘာရလဲ polymorphism ရတယ် polymorphism ဆိုတာက function တွေတူတာတွေအများကြီးရှိတဲ့အထဲမှာကိုယ်နဲ့အကိုက်ညီဆုံး function ကိုသူဘာသာသူ auto ရွေးခေါ်ပေးသွားတာကိုဘာလို့ခေါ်လဲ polymorphism လို့ခေါ်တယ်ကဲဟုတ်ပြီအဲ့ဒါပြီးသွားပြီအဲ့ဒါပြီးသွားတဲ့အခါကျ utility method ဆိုတာဘယ်လို method မျိုးလဲဆိုရင် utility method ဆိုတာ private method ကိုပြောတာ private method ဆိုတဲ့အတွက်ကြောင့်မလို့ဥပမာဆိုကြပါစို့private method ဆိုတဲ့အတွက်ကြောင့်မလို့တခြားအမြင်ရလားမမြင်အောင်လေ private ဆိုရင်ကို class အတွင်းပဲယူသုံးလို့ရတာဟုတ်တယ်မလားတခြားအနေယူသုံးလို့မရဘူးဥပမာအနေနဲ့ကြည့်ကြအောင်ဥပမာအနေနဲ့ကြည့်မယ်ဆိုရင်ဒီမှာ class တစ်ခုရှိမယ်ပေါ့နော် class တစ်ခုရှိမယ် class A ဆိုတာရှိမယ်အဲ့ဒီ class A ဆိုတဲ့အထဲမှာဆိုကြပါစို့ private function လေးတစ်ခုရှိမယ်နော် private integer function ရဲ့နာမည်ကိုကဲဆိုကြပါစို့ fun1 လို့ပဲပေးထားတယ်အဲ့တော့ fun1 လို့ပဲပေးထားတယ်ကဲဟုတ်ပြီနောက်တစ်ခု function တစ်ခုရှိမယ် public အဲ့တော့ public သူက integer fun2 ဒီလိုရှိမယ်ပေါ့နော် fun2 ဆိုပြီးရှိမယ်အဲ့တော့ရှိတော့အဲ့ဒီ fun1 လေး fun2 လေးစီဘယ်သူ့ကိုလန့်ခေါ်ထားလဲဆိုတော့ fun1 ကိုလန့်ခေါ်လိုက်တယ်လန့်ခေါ်ပြီးရလာတဲ့အဖြေကို variable တစ်ခုတည်းကိုထည့်တယ်အဲ့ဒီတန်ဖိုးပေါ်မှာမူတည်ပြီးအောက်မှာတွက်တဲ့ချက်တဲ့အလုပ်တွေကိုလုပ်တယ်လုပ်ပြီးတော့မှနောက်ဆုံး return ပြန်ပေးတယ်အဲ့တော့ကိုကစဉ်းစားကြည့်လိုက်တဲ့အခါမှာဟာဒီ method ဒီဘာ method တော့ဟဲ့ private method ဖြစ်တဲ့အတွက်သူရှိမှန်းတောင်မှတခြားကောင်တွေကမသိဘူးအဲ့တော့သူရှိမှန်းတောင်တခြားကောင်တွေမသိတာဖြစ်တဲ့အတွက်ဒီ method ကြီးဖြတ်ပြလို့ရတယ်ဟေးအဲ့လိုတွေးစရာရှိတယ်ဒါပေမဲ့လည်းဒီ method ကိုဖြတ်ပလိုက်ပြီဆိုရင်ဘယ်ကောင်လုံးမလုပ်တော့ဘူးဒီကောင်လုံးမလုပ်တော့ရင်ဘယ်သူက error တက်သွားပြီလဲ function 2ဒီဘာ method တော့ public method ဆိုတော့တခြားကောင်တွေကယူသုံးထားတာရှိတယ်တခြားကောင်တွေကယူသုံးထားတာဖြစ်တဲ့အတွက်ဒီ function ကြီးဒီဖြတ်ပြလို့မရဘူးဒီ function ဖြတ်ပလိုက်ပြီဆိုရင်တခြားကောင်တွေယူသုံးထားတဲ့ hey public method ကပါအလုံးမလုပ်တော့ဘူးအဲ့တော့သဘောတရားကဘာလဲဆိုရင် utility method ဆိုတာ private method
private method ဒီပါလေသူများတွေယူသုံးတဲ့ public method ကိုအတွင်းထဲကနေပြီးတော့တိတ်တိတ်လေးအကူအညီပေးနေတဲ့ method အဲ့ဒါကို utility method လို့ခေါ်တယ်ကျမတို့ကတစ်ခါလေးမှာ utility method တွေလိုအပ်တယ်အဲ့ဒီ utility method တွေဒီသူများတွေယူသုံးမဲ့ public method တွေကိုကူညီပေးတာပေါ့ဒီ function ကြီးကိုတော့တခြားလူကိုပေးသုံးခြင်းလားမပေးသုံးခြင်းဘူးဒါမှမဟုတ်တခြားလူတွေယူသုံးလို့ရတဲ့ method ကိုတော့ဒီ function ကအတွင်းထဲကနေကူညီပေးနေတယ်အဲ့လို method မျိုးကို utility method လို့ခေါ်ပါတယ်ဒါကတော့အခေါ်အဝေါ်လေးပါ private method ကိုပြောတာပေါ့နော်အဲ့ဒါဆိုရင် method တွေကိုပြောမယ်ဆိုရင် constructor ရှိမယ် gather ရှိမယ် setter ရှိမယ် utility and other ဆိုတဲ့ method လေးတွေရှိမယ်ကဲဟုတ်ပြီအဲ့ဒါဆိုရင်ကျမတို့ကနော်အဲ့တော့ကျမတို့ကpackage ဆောက်ဖို့ package ပြောပြီးသွားပြီဒါလေးလည်းပြောပြီးသွားပြီเนาะ class ပြောပြီးသွားပြီ variable constructor ဒါလေးပြောပြီးသွားပြီဟုတ်တယ်เนาะ setter getter ကဲဟုတ်ပြီအဲ့ဆိုကျွန်တော်တို့ဒီမှာ modifier ကိုသွားရအောင်အဲ့တော့ modifier ဆိုတာဘာလဲ modifier ဆိုတာကဟုတ်လား modifier ဆိုတာကဒါကျွန်တော်တို့သိပြီးသား modifier လေးတွေရှိတယ် modifier လေးတွေမှာ modifier ဆိုတာတနည်းအားဖြင့်ပြောရင်တော့ compiler ကိုပြောတာပဲเนาะဒီကောင်ကတော့ဘယ်လိုဟေးဒီ variable ကတော့ဘယ်လိုဟေးဒီ function ကတော့ဘယ်လိုဟေးဒီ class ကတော့ဘယ်လိုဟေးဆိုပြီးတော့အဲ့လိုလေးတွေသတ်မှတ်တာကို modifier လို့ခေါ်တယ်ကျွန်တော်တို့သိပြီးသား modifier တွေရှိတယ် access modifier ၄မျိုးဖြစ်တဲ့ private ရယ်နောက်တစ်ခု default ကျွန်မပြောခဲ့ပြီးသားเนาะ default ဆိုတာ default လို့ရေးတာမဟုတ်ဘူးဘာမှမရေးဘဲနေတာကို default လို့ခေါ်တယ်အဲ့တော့ private ရှိမယ် default ရှိမယ်နောက်တစ်ခုက protected ရှိမယ်နောက်တစ်ခုကဘာရှိမလဲ public ရှိပါမယ်အဲ့တော့ public ရှိပါမယ်နောက်တစ်ခုကကျွန်တော်တို့သိတဲ့ method ကဘာ method တော့အားလုံးဝိုင်းပြီး share လုပ်သုံးရင်ဘာကိုသုံးလဲsorry method တော့ဖြစ်သွားပြီနောက်ထပ် modifier ဘာရှိလဲအားလုံးဝိုင်းပြီး share လုပ်သုံးနေတယ်ဆိုရင်ကျွန်တော်တို့သုံးတဲ့ modifier က static modifier အဲ့တော့ကျွန်တော်တို့ modifier 5မျိုးသိသွားပြီအဲ့တော့ modifier ဆိုတာဘာပြောလဲဆိုတော့ဒီဟာကတော့ဘယ်လိုဟေ့လို့ပြောတယ်ဥပမာအပြင်ကျွန်မကနေပြီးတော့ variable ကို private လို့ကြီးညာခဲ့တယ်ဆိုဟာဒီ variable ကိုတစ်ချက် class အပြင်ဘက်ကနေပေးမသုံးနဲ့ဟေ့ class အတွင်းပဲပေးသုံးမယ်ဒီလိုပြောတာလေအဲ့တော့ default ဆိုလို့ရှိရင်ဟာ package တွင်ပေးသုံးလိုက်ပါ protected ဆိုရင် package တွင်လည်းပေးသုံးမယ်ဟေ့ချိုင်းတွေကိုလည်းပေးသုံးမယ်ဟာ public ဆိုရင်တော့ကြိုက်တဲ့နေရာနေမဆိုယူသုံးပါစေstatic ဆိုလို့ရှိရင်ဒါဆိုလို့ရှိရင်အားလုံးပေါင်းမှတစ်ခုပဲရှိမယ်အားလုံးက YB share လို့သုံးမယ်သူ့ကို class name နဲ့ခေါ်သုံးလဲရတယ်သူ့ကို object name နဲ့ခေါ်သုံးလဲရတယ်အားလုံးပေါင်းမှတစ်ခုပဲရှိမယ်အဲ့တော့ဘာဖြစ်လဲဆို modifier တစ်ခုချင်းစီမှာသူ့ရဲ့အဓိပ္ပာယ်နဲ့သူရှိတယ်အဲ့တော့ modifier တွေအများကြီးရှိပါတယ်အဲ့ဒီအများကြီးတွေကနေပြီးတော့ကျမတို့အသုံးများတဲ့ modifier လေးတွေပြောသွားမယ်အဲ့တော့ပထမ modifier ကဘာ modifier လဲဆို abstract modifier abstract modifier အသုံးများပါတယ် abstract modifier ကကျမတို့သင်ခန်းစာတစ်ခုအနေနဲ့သင်ရလိမ့်မယ်အခုတော့ကျမကနေပြီးတော့သဘောတရားလေးအနေနဲ့ပဲအကျဉ်းပြောထားမယ်နောက်ကြာလို့ရှိရင်သင်ခန်းစာမှာအကျယ်ချဲ့ပြီးသင်မယ်เนาะအဲ့တော့ abstract modifier ကျမအသုံးများတဲ့ဟာတွေပဲပြောသွားမှာเนาะအဲ့တော့ abstract modifier ဆိုတာဘာလဲဆိုတော့ကျမတို့က function တစ်ခုကိုရေးတော့မယ်ဆိုရင်ဟုတ်တယ်เนาะ function တစ်ခုကိုရေးမယ် function တစ်ခုကိုရေးတော့မယ်ဆိုရင်ရှေ့ဆုံးကဘာလာလဲဆိုလို့ရှိရင်ကျမတို့ modifier လာတယ် modifier လာတယ်ပြီးလို့ရှိရင်ဘာလာလဲ return type လာတယ် return type ပြီးရင်ဘာလာလဲ function ရဲ့ name လာတယ်ဟုတ်တယ်เนาะ function name လာတယ်ဝန်စာကွန်ပျူတာမှာကျမတို့ဘာလာလဲ parameter လာတယ်ဟုတ်တယ်เนาะအဲ့ဒီအတွင်းထဲကတွန်ကွန်းစလာတယ်တွန်ကွန်းပိတ်လာတယ်အဲ့ဒီအတွင်းထဲမှာလှုပ်တဲ့တွန်ကွန်းစနဲ့တွန်ကွန်းပိတ်အတွင်းမှာလှုပ်တဲ့ကောင် function ရဲ့ body လို့ခေါ်သလို implementation လို့လည်းခေါ်ပါတယ် function ရဲ့ body လို့ခေါ်တယ်လို့ implementation လို့လည်းခေါ်ပါတယ်เนาะအဲ့တော့ကျမတို့ကဘာဖြစ်လဲဆိုတော့ heady တွန်ကွန်းအစားကနေပြီးတော့ heady တွန်ကွန်းအပိတ်ထိအဲ့ဒါကိုဘာလို့ခေါ်လဲ implementation လို့ခေါ်တယ်တချို့ method တွေမှာဆို implementation မပါဘူး implementation မပါဘူးဆိုတာတွန်ကွန်းပုံပိတ်တင်ကိုမပါတော့ပဲဒီနောက်မှာ semi comma ပိတ်ပြစ်တာအဲ့တော့ semi comma ပိတ်ပြစ်တာအဲ့ဒါမျိုး implementation မပါတဲ့ method ကိုကျမတို့ကဘာ method လို့ခေါ်လဲဆို abstract method လို့ခေါ်တယ်အဲ့ဒါဆိုရှေ့မှာ modifier နေရာမှာဘာထည့်ပေးရတော့ abstract ဆိုတဲ့ modifier ထည့်ပေးရတယ်ပြီးလို့ရှိရင်အဲ့ဒီ modifier အဲ့ဒီလိုမျိုး abstract အဲ့ဒါဆိုရင် abstract modifier ထည့်လိုက်ပြီဆိုရင်အဲ့ဒီ function ဒီဘာ function ဖြစ်သွားပြီလဲ abstract function အဲ့လို abstract function ပါတဲ့ class ကိုကျမတို့ကဘာလို့ခေါ်လဲဆိုရင် abstract class လို့ခေါ်ပါတယ် abstract class လို့ခေါ်ပါတယ်ဟုတ်ပြီနော်အဲ့တော့ function တစ်ခုမှာ implementation မပါတဲ့ function implementation မပါတဲ့ method ကိုဘာ method လို့ခေါ်လဲ abstract method အဲ့ဒီ abstract method ပါတဲ့ class ဒီဘာ class လဲ abstract class အဲ့တော့ကျွန်မနမူနာအနေနဲ့ပြန်ပြောပြမယ်နမူနာအနေနဲ့ပြန်ပြောပြမယ်ဆိုကျွန်တော်တို့ကဆိုကြပါစို့ class တစ်ခုစောက်လိုက်တယ် class တစ်ခုစောက်လိုက်တယ်ဆိုလို့ရှိရင် public class ရဲ့နာမည်ကိုကျွန်မ A လို့ပေးလိုက်တယ်အဲ့ဒီ A ထဲမှာကျွန်မ function ဆိုတော့ကြိုက်တဲ့နေရာနေယူသုံးဖို့ရအတွက်ဆိုရင် public ပေါ့နော်အဲ့တော့ return type က integer ပေါ့ function ရဲ့နာမည်ကို fun လို့ပေးလိုက်တယ်အဲ့တော့အထက်ထဲမှာ parameter လက်ခံထားတယ် A နဲ့ B နဲ့ဆိုပြီးတော့နှစ်ခုကိုလက်ခံထားတယ်ပြီးတော့ implementation function ရဲ့တွန်ကွန်းပွင့်ပိတ်မပါတော့ဘဲနဲ့ဒီမှာဘာပိတ်ပလိုက်တော့ semi comma ပိတ်ပလိုက်တယ်
အဲ့တော့ပြီးတော့အောက်ကတော့တခြား function တွေတခြား variable တွေပါအောင်မှာပေါ့လေเนาะအဲ့တော့ကျွန်တော်တို့ကဒီ function လေးကိုကြည့်လိုက်ရင်ဒီ fun ဆိုတဲ့ function လေးဒီ semicolon မှာ template ဖြစ်တာဖြစ်တဲ့အတွက်သူ့မှာဘာမပါဘူးလဲ implementation မပါဘူးအဲ့လို implementation မပါရင်အဲ့ဒီ method ရဲ့ရှေ့မှာကျွန်တော်တို့ကဘာ modifier လေးထည့်ပေးရတော့ abstract modifier ထည့်ပေးရတယ် implementation မပါတဲ့ method ကိုဘာ method လို့ခေါ်လဲ abstract method လို့ခေါ်တယ်အဲ့တော့ရှေ့မှာဘာ modifier ထည့်ပေးရတော့ abstract modifier အဲ့လို abstract method တစ်ခုပါတဲ့ class ကိုကျမတို့ကဘာ class လို့ခေါ်လဲ abstract class လို့ခေါ်ပါတယ်အဲ့တော့ class ရဲ့ရှေ့မှာဘာကိုထည့်ပေးရလဲ abstract ကိုထည့်ပေးရတယ်အဲ့လိုနေရာမျိုးမှာ abstract ကိုသုံးပါတယ်အလွယ်တကူမှတ်မယ်ဆိုရင်တော့ implementation မပါတဲ့ method body မပါတဲ့ method အဲ့ဒါကို abstract method လို့ခေါ်တယ်အဲ့ abstract method ပါတဲ့ class ဒီ abstract class ဒါပဲအသုံးများတယ်အဲ့ဒီကောင်နောက်ပိုင်းကြရင်လာမယ်နောက်တစ်ခု final ကဘယ်လိုနေရာမျိုးမှာသုံးလဲဆိုဥပမာအဖြစ်ကျမတို့ Python ပို့ဆို 3.142 ဟုတ်တယ်နော် Python ပို့ 3.142 အဲ့ဒီ Python ပို့ 3.142 ဒီဟာဒီနေရာမှာတော့ Python ပို့ဒီ 3.142 ရေဟိုနေရာမှာတော့ Python ပို့ဒီ5ရေဒီနေရာမှာတော့ Python ပို့ဒီ6ရေအဲ့လိုမှမရှိတာ Python ပို့ 3.142 ဒီကျမတို့ပြင်ပိုင်ခွင့်မရှိဘူးအဲ့လိုပြင်ပိုင်ခွင့်မရှိတဲ့ modifier ပြင်ပိုင်ခွင့်မရှိဘူးဒီ variable တန်ဖိုးဒီမပြင်လို့မရဘူးလို့ပြောချင်ရှိမှာ finally ထည့်ကြညာပါတယ်ဥပမာအနေနဲ့ကျွန်မနမူနာတစ်ခုကြညာမယ်ဆိုတော့ variable ဆိုရင် encapsulation ကိုလိုက်နာခြင်းတဲ့အတွက် access modifier ဒီ private အဲ့တော့ 3.142 ကိုသိမ်းနေတယ်ဟုတ်ပြီတန်ဖိုးကိုမပြောင်းစေချင်ဘူးဆိုတော့ဘာလာမလဲ final ဟုတ်ပြီနော် final နောက်တစ်ခုကကျတော့ variable name ဆိုရှေ့ဆုံးစလုံးဘာနဲ့ရေးတော့အသေးနဲ့ရေးတယ်လို့ကျွန်မသင်ခဲ့တယ်ဒါပေမဲ့နဲ့လို့ final နဲ့ကြညာတဲ့ variable တွေဆိုအကြီးနဲ့ရေးပါတယ်အဲ့တော့ pi equal to 3.142 အဲ့တော့ pi ဆိုတဲ့ variable ရဲ့ရှေ့မှာကျမတို့ကရှေ့မှာဘာ modifier လေးထည့်လိုက်တော့ sorry data type တောင်ကြာကြံနေခဲ့တယ်ဒီနေရာမှာ data type ကြာကြံနေခဲ့တယ်နော်အဲ့တော့ဘာဖြစ်မှာလဲ double ပေါ့နော် double ကဲဟုတ်ပြီအဲ့တော့ကျမတို့ကဒီမှာပြောချင်တာက heady pi ဆိုတဲ့ variable လေးကိုရှေ့မှာဘာထည့်ပေးလိုက်တော့ file နဲ့ထည့်ပေးလိုက်တယ်အဓိပ္ပာယ်ကတော့ pi တန်ဖိုးဒီဘယ်လောက်တော့ 3.142 အဲ့ဒီတန်ဖိုးကိုမြင်တခြားနေရာတွေမှာပြင်လို့မရပါဘူးလို့ပြောတာအဲ့တော့ variable ဒီ variable လေးတစ်ခုကြီးညာလိုက်တယ်ဒီ variable တန်ဖိုးမပြင်စေချင်ဘူးဆိုရှေ့မှာဘာထည့်ကြီးညာလိုက် file နဲ့ထည့်ကြီးညာလိုက်အဲ့တော့ file နဲ့ထည့်ကြီးညာတဲ့အခါမှာကျမတို့ကတစ်ခုမှတ်ရမှာကဟုတ်ပြီနော်တစ်ခုမှတ်ရမှာပုံမှန်အတိုင်းဆိုလို့ရှိရင်ကျမတို့ကဘာလုပ်လဲ variable name ဆိုရှေ့ဆုံးစလုံးဘာနဲ့ရေးတော့အသေးနဲ့ရေးတယ်ဒါပေမဲ့နဲ့လို့ကျမတို့က file နဲ့ကြီးညာခဲ့တယ်ဆိုရင် file နဲ့ကြီးညာခဲ့တယ်ဆိုတန်ဖိုးဒီပြောင်းလို့မရတော့အဲ့ဒီတန်ဖိုးပြောင်းလို့မရတဲ့ variable ကိုကျမတို့ကဘာလို့ခေါ်လဲဆိုတော့ constant လေ constant ဆိုတာပြောင်းလို့မရတော့တန်ဖိုးကအဲ့လိုတန်ဖိုးပြောင်းလို့မရတော့တဲ့ file နဲ့ကြီးညာတဲ့ variable တွေဆိုစကားလုံးဘာနဲ့ရေးရတော့အကြီးနဲ့ရေးရတယ်ဥပမာ pi တန်ဖိုးရေးမယ်ဆို pi အကြီးနဲ့ရေးရတယ်နော်အကြီးနဲ့ရေးရတယ်ဥပမာထားပါတော့ my pi လို့ကြီးညာခြင်းနဲ့ဆိုရင်တော့မှ my အကြီးနဲ့ရေးဟုတ်တယ်နော် pi ဟောနောက်ထပ်စကားလုံးတစ်လုံးလာမယ်ဆိုခက်လက်ကောင်မှာ underscore လေးခံလိုက်ပြီးတော့မှ pi ဒီလိုပုံစံမျိုးလာမှာပေါ့နော်အဲ့တော့အားလုံးကြီးတဲ့ကိုခက်လက်ကောင်ကဗာလေးခံရေးလဲ underscore လေးခံရေးတယ်အဲ့တော့ variable ဆိုရင်ပုံမှန် variable ဆိုရင်ရှေ့ဆုံးစလုံးအသေးနဲ့ရေးမယ်မှန်တယ်ဒါပေမဲ့နဲ့လို့ final နဲ့ကြီးညာတဲ့ constant variable ဆိုအားလုံးဗာနဲ့ရေးမလဲအကြီးနဲ့ရေးမယ်စကားလုံးတစ်ခုတည်းပို့ခဲ့ရင်ဂျားထဲမှာဗာလေးနဲ့ဆက်မလဲ underscore နဲ့ဆက်မယ် final နဲ့ကြီးညာလိုက်ပြီဆိုလို့ရှိရင်အဲ့ဒီတန်ဖိုးတွေဒီပြောင်းလဲပိုင်ဟောမရှိတော့ဘူးเนาะအဲ့ဒါမျိုးနေရာမျိုးမှာသုံးပါတယ် final ကနောက်တစ်ခုကတော့ကျွန်တော်တို့ native ဒါသိမ့်မသုံးဘူးနောက်တစ်ခု none ဆိုတာကကျတော့ဒါခုနကျွန်မပြောတဲ့ default ပဲဘာမှမရေးဘဲနဲ့ထားတာဘာမှမရေးဘဲနဲ့ထားရင်ဘာတူရင်သုံးလို့ရတယ် package တူရင်သုံးလို့ရတယ်ဒါကြောင့်မလို့သူ့ကို package လို့လည်းခေါ်တယ် default လို့လည်းခေါ်တယ် package တူတဲ့ချင်းချင်းသုံးလို့ရတာမလို့ friendly လို့လည်းခေါ်တယ်နောက်တစ်ခုကတော့ private ဒါကျွန်မသင်ခဲ့ပြီးသားနောက်တစ်ခု protected ပြောခဲ့ပြီးသား public ပြောခဲ့ပြီးသားဒီကောင်ကလည်းအသုံးနဲ့တဲ့ straight fp ဆိုတာဓသမကဏ္ဍတွေကိုသိမ်းတဲ့အခါမှာ IEEE ရဲ့754 standard နဲ့သိမ်းနေတယ်လို့ပြောရင်ဒီကောင်လေးကိုသုံးတယ်ဒါမှမဟုတ်အဲ့ဒါလည်းကျွန်တော်တို့သိမသုံးပါဘူးနောက်ထပ်အသုံးများတာတခုကတော့ဘာကိုသုံးများလဲဆိုရင် static เนาะအဲ့တော့ static ဆိုလို့ရှိရင်ဟာလား static ဆိုလို့ရှိရင်ဘာဖြစ်လဲအားလုံးပေါင်းမှာတခုပဲအားလုံးပေါင်းမှာတခုပဲရှိတယ်အားလုံးကဘာလုပ်ပြီးသုံးရတော့ wine ပြီးတော့ share လုပ်ပြီးသုံးရတယ်အဲ့ဒါမျိုးဆိုလို့ရှိရင်ကျွန်တော်တို့ကသုံးမှာ static နောက်တစ်ခု synchronize ဆိုတာအသုံးများပါတယ် synchronize ဆိုတာအသုံးများတယ်ဆိုတာကဘယ်ကောင်ဒီမှာသုံးလဲဆိုရင်ကျမတို့က thread မှာသုံးတယ် thread အဲ့တော့ thread အကြောင်းကျမနည်းနည်းလေးတော့ပြောခဲ့မယ်ဒီသင်ခန်းစာမှာ thread အကြောင်းနည်းနည်းလေးပြောခဲ့မယ်ဆို thread ဆိုတာဘာလဲဆိုတဲ့အခါကျတော့ကျမတို့က thread အကြောင်းပြောမယ်ဆိုရင်တေချာပေါက်ဘာကိုပါသိရမလဲဆို process ကိုပါသိရမယ်เนาะအဲ့တော့ကျမတို့ဒီမှာက process ရှိမယ် thread ရှိမယ်ဆိုကြပါစို့ process ရှိမယ် thread ရှိမယ်အဲ့တော့ thread ဆိုတာဘာလဲဆိုတော့ thread ဆိုတာအပြိုင်လုပ်တဲ့ကောင်တွေကို thread လို့ခေါ်တာ
ဟာအဲ့ဒါဆိုရင် process ဆိုတာကရောအဲ့တော့အပြိုင်လုပ်တဲ့ကောင်မှန်သမျှကိုကျမတို့က thread လို့ခေါ်လားဆိုဥပမာဆိုကြပါစို့ကျမကွန်ပျူတာဖွင့်ထားတယ်အဲ့ဒီကွန်ပျူတာမှာမလုပ်လဲဆိုတော့ကုတ်တီရေးနေတယ်ကုတ်တီရေးနေတယ်ဒါအလုပ်တစ်ခုကုတ်တီရေးနေရင်တချင်းသားတော်ညလို့ဆိုတချင်းကလည်းဖွင့်ထားသေးတယ်ပြီးရင် internet ကနေလည်း download ဆွဲနေသေးတယ်အဲ့ဒါဆိုကျမဒီအလုပ်3ခုအပြိုင်တစ်ပြိုင်တည်း print ကလည်းထုတ်နေသေးတယ်အဲ့ဒါဆိုလို့ရှိရင်ကျမဒီအလုပ်4ခုတစ်ပြိုင်တည်းထဲလုပ်နေတာပေါ့ကုတ်လည်းရေးနေတယ်တချင်းလည်းနားထောင်နေတယ် internet ကလည်း download ချနေတယ် Microsoft File ကိုလည်း print ထုတ်နေတယ်ဆိုတော့အလုပ်ဘယ်နှခုကိုအပြိုင်လုပ်တာလဲအလုပ်4ခုကိုအပြိုင်လုပ်နေတာအဲ့တော့အလုပ်4ခုကိုအပြိုင်လုပ်တယ်ဒါမှနဲ့စဉ်းစားကြည့်အောင် internet ကနေ download ချရဲဆိုတဲ့အလုပ်ရဲ့ Microsoft ကနေပြီးတဲ့အခါကျတော့ဒီ Microsoft ကနေပြီးတဲ့အခါကျတော့ print ထုတ်နေတယ်ဆိုတဲ့အလုပ်ရဲ့เนาะကုတ်တီရေးနေတယ်ဆိုတဲ့အလုပ်ရဲ့တချင်းဖွင့်ထားတယ်ဆိုတဲ့အလုပ်ရဲ့အဲ့4ခုဒီဆက်ဆက်မှုရှိလားဆိုဆက်ဆက်မှုမရှိဘူးတယောက်နဲ့တယောက်နဲ့လည်းပတ်သက်မှုမရှိဘူးအဲ့ဒါမျိုးကိုကျမတို့က process လို့ခေါ်တယ် process ဆိုတာသူအပြိုင်လုပ်ချင်လို့မလုပ်ချင်နေသူတက်ကိုတက်ဘာမှမဆိုင်ဘူးအဲ့ဒါမျိုးဆိုရင်ကျမတို့ကဘာလို့ခေါ်လဲဆိုတော့ process လို့ခေါ်တယ်ကဲဟုတ်ပြီအဲ့ဆိုအဲ့ process ထဲမှာခုနက internet ကနေ download ချတယ်ဆိုတဲ့ process internet ကနေ download ချတယ်ဆိုတဲ့ process မှာကျမတို့ရိုးရိုး download ချတယ်ဆိုရင်ဘာပြဿနာရှိလဲရိုးရိုး download ချတယ်ဆိုလို့ရှိရင်ကျမတို့က file တစ် file ကိုအစအနေအဆုံးထိ eBay နဲ့ download ချနေတော့မပြီးတော့ဘူးပေါ့ဒါရိုးရိုး download ချတာအဲ့လိုမှမဟုတ်ဘဲနဲ့ download ချတဲ့ software ကိုသုံးပြီး download ချတယ်เนาะအဲ့တော့ download ချတဲ့ software ကိုသုံးပြီး download ချတယ်ဆိုရင်ဘာဖြစ်လဲဒီ file ကို4ခုဥမာအနေနဲ့ဆိုရင်ဒီ file ကို4ပိုင်းဆို4ပိုင်းပိုင်းလိုက်တယ် file ကို4ပိုင်းပိုင်းလိုက်ပြီးတော့ဘယ်နှခုအပြိုင်ဆွဲလဲ4ခုအပြိုင်ဆွဲတာပေါ့ဟုတ်လားပုံမှန်တိုင်း download ချတယ်ဆိုအစအနေအဆုံးဒီ eBay နဲ့သွားနေတာဟာလားအဲ့တော့ download ချတဲ့ software လိုမျိုးသုံးနေဆိုရင်ဥမာ4ပိုင်းပိုင်းမယ်ဆို file ကိုဘယ်နှပိုင်းပိုင်းလိုက်တော့4ပိုင်းပိုင်းလိုက်တယ်ပြီးရင်အဲ့4ပိုင်းကိုဘာလုပ်တော့အပြိုင်ဆွဲတယ်အပြိုင်ဆွဲပြီးတော့မှပြန်ပေါင်းလိုက်တယ်အဲ့တော့ပြောရလို့ရှိရင်ဒီလိုကြီး download ချနာတဲ့စာရင်4ပိုင်းဆို4ပိုင်းပိုင်းပြီးတော့အပြိုင်ဆွဲတဲ့ကောင်ကပို့ပြီးတော့မြန်တာပေါ့အဲ့တော့ download ချတဲ့အလုပ်ကိုပဲဘယ်နှခုခွဲလုပ်တော့4ခုခွဲလုပ်တယ်အဲ့တော့ဒီ4ခုခွဲလုပ်တယ်ဆိုတော့ဒီအလုပ်4ခုသည် URL တစ်ခုတည်းကိုအပြိုင်လုပ်နေတာမဟုတ်ဘူးလား process တစ်ခုကိုထပ်ခွဲပြီးလုပ်နေတာမဟုတ်ဘူးလားအဲ့ process တစ်ခုကိုထပ်ခွဲပြီးလုပ်တဲ့အလုပ်ကိုကျမတို့ကဘာလို့ခေါ်လဲဆို thread လို့ခေါ်ပါတယ် thread လို့ခေါ်တော့ဆိုကြပါစို့ဒီကောင်ဒီ thread 1ဒီကောင်ဒီ thread 2ဒီကောင်ဒီ thread 3ဒီကောင်ဒီ thread 4လို့ဆိုကြပါစို့အဲ့ဆို thread 1လေးက1ကို download ချတယ်ဆို2ဒီ1ကိုထပ်ဆွဲလို့မရတော့ဘာလို့ဆို1ကိုထပ်ဆိုရင်ဒီအပိုင်းကြီး2ယောက်ဆွဲတာကြီးဖြစ်သွားမှာ哦အဲ့တော့ thread တွေဒီတယောက်နဲ့တယောက်နဲ့ဘာဖြစ်ဖို့လို့လဲစီဝါကိုက်ဖို့လို့လဲဒီကောင်ကဒါလုပ်နေတယ်ဆိုငါကတော့ဟိုကလုပ်လိုက်မယ်ကိုလုပ်ချင်တာလုပ်လို့မရဘူးမဟုတ်လို့ရှိရင် thread 4ခုစလုံးက1ကြီးပဲအပြိုင်ဆွဲနေဘယ်လိုလုပ်မလဲเนาะအဲ့တော့တယောက်က1ဆွဲလိုက်တာနဲ့ကျန်တဲ့ကောင်ဒီ1မဟုတ်တဲ့ကောင်ကိုသွားဆွဲတယ်ဒါမျိုး thread တစ်ခုနဲ့တစ်ခုနဲ့ဒီဘာဖြစ်ဖို့လို့တော့ synchronize ဖြစ်ဖို့လို့တယ်အဲ့တော့ပြောချင်တာက process ဆိုတဲ့သဘောတရားဒီသူကသူအပြိုင်လုပ်ချင်လို့မလုပ်ချင်နေတယောက်နဲ့တယောက်နဲ့ပတ်သက်မှုမရှိဘူးဆက်ဆက်မှုမရှိဘူးအဲ့ဒါဆိုရင်အကောင်ဒီပါတော့ process အဲ့လိုမှမဟုတ်ဘဲနဲ့ thread ဆိုတာ URL တစ်ခုတည်းရဖို့ရအတွက်အပြိုင်လုပ်တာ URL တစ်ခုတည်းဖြစ်ဖို့ရ URL တစ်ခုတည်းကိုဖြစ်ဖို့ရအတွက်အပြိုင်လုပ်တာဖြစ်တဲ့အတွက်သူတို့ဒီတယောက်နဲ့တယောက်နဲ့ဘာလုပ်ဖို့လို့တော့ညှိဖို့လို့တယ်နှိုင်းဖို့လို့တယ်စီးဝါကိုက်ဖို့လို့တယ်အဲ့ဒါဆိုရင်အဲ့ thread အတွက်လုပ်တဲ့ function တွေရဲ့ရှေ့မှာကျမတို့ကဘာ keyword လေးထည့်ဖို့လို့လဲဘာ modifier လေးထည့်ဖို့လို့လဲဆို synchronize ဆိုတာဒီထည့်ဖို့လို့တယ် synchronize ဆိုတာမထည့်ခဲ့ဘူးဆိုသူလည်းလုပ်ချင်အားလုံးငါလည်းလုပ်ချင်အားလုံးချချင်အားချအဖြေတွေထွက်ချင်အားထွက်အဲ့လိုတွေဖြစ်မှာရှေ့ကနေပြီးတော့ synchronize ဆိုတဲ့ဥစ္စာလေးထည့်ပေးလိုက်တယ်ဆိုရင် thread တွေဒီအချင်းချင်းတိုင်းမြင်ပြီးတော့စီးဝါကိုက်ပြီးတော့လုပ်တယ်ဒီလိုဖြစ်သွားတယ်အဲ့တော့ synchronize ဒီဘယ်လိုချင်းတွေမျိုးမှာသုံးလဲဆို thread တွေမှာသုံးပါတယ်နောက်ထပ်ဒီအောက်ကကောင်ဒီကောင်ကလည်းအသုံးနေတယ်ဒီကောင်ကလည်းအသုံးနေတယ် transient တို့เนาะ volatile တို့ rarely used တို့เนาะအဲ့ဒါတွေက very rarely used မသုံးတော့ပဲအဲ့ဆိုကျမတို့သိရမယ့် modifier လေးတွေကဘာတွေသိရမလဲ abstract implementation မှာပါတဲ့ method ကို abstract method လို့ခေါ်ပါတယ်အဲ့ဒီ abstract method ပါတဲ့ class ကို abstract class လို့ခေါ်ပါတယ် fine နဲ့တန်ဖိုးတွေကိုမပြောင်းစေချင်ဘူးဆိုရင်ကျမတို့ဘာကိုသုံးလဲ final ကိုသုံးပါတယ်နောက်တစ်ခုကတော့ access modifier ၄မျိုးဖြစ်တဲ့ default တို့ private တို့ protected တို့ public တို့ရှိမယ်နောက်တစ်ခုကအားလုံးက wide share လို့သုံးရင်ဘာကိုသုံးမလဲ static ကိုသုံးမယ်နောက်တစ်ခုကကျတော့ thread တွေမှာဆိုလို့ရှိရင်အားလုံးစီးဝါကိုက်ပြီးတော့အလုပ်လုပ်ရှင်နေဆိုရင်ဘာကိုသုံးမလဲ synchronize ကိုသုံးမယ်ဒါကတော့ modifier လေးတွေပေါ့အဲ့တော့ abstract modifier ဘာနဲ့သုံးလဲခုနကကျွန်မပြောတယ်လေ implementation မှာပါတဲ့ method ကိုဘာ method လို့ခေါ်တော့ abstract method ဒါကြောင့်မလို့ abstract method ဒီတဲ့ဘာနဲ့တွဲသုံးလို့ရတော့ method ရဲ့အောက်မှာ yes method နဲ့တွဲသုံးလို့ရပါတယ်အဲ့တော့ဘာလဲ abstract မှာပါတဲ့ abstract method ပါတဲ့ class ကို abstract method လို့ခေါ် abstract class လို့ခေါ်တယ်ဆိုတော့ဘာနဲ့လဲတွဲသုံးလို့ရတော့ class တွေနဲ့လည်းအပြင်ဘက်မှာရှိတဲ့ class ပဲဖြစ်ဖြစ် nested class ပဲဖြစ်ဖြစ်တွဲသုံးလို့ရပါတယ်တဲ့နောက်တစ်ခုဘယ်သူနဲ့လဲတွဲသုံးလို့ရတော့ interface အဲ့ဒီမှာကျမတို့ကစကားလုံးအသစ်လေးပါလာပြီအဲ့တော့စကားလုံးအသစ်လေးကဘာလဲဆိုတော့ interface ဆိုတာတကယ်တော့ဘာနဲ့တူတူပဲလဲဆိုရင်အဲ့တော့ interface ဆိုတာဘာလဲဆိုတော့ interface ဆိုတာကျမတို့က class နဲ့အတူတူလို့မှတ်ရမှာ
နော် class နဲ့အတူတူ class ဆိုတာဘာတွေစုတာလဲ variable တွေနဲ့ function တွေနဲ့စုတာတယ်အဲ့ဒါဆို interface ကလည်း variable တွေ function တွေစုတာပဲနော်အဲ့တော့ interface ရဲ့အကြောင်းကိုကျွန်တော်တို့ပြီးရင်သင်ရလိမ့်မယ်အခုတော့ class နဲ့တူတယ်လို့ပဲမှတ်ထားမယ် class ထဲမှာ variable တွေ function တွေပါတယ်ဆိုရင် interface ထဲမှာလည်း variable တွေနဲ့ function တွေနဲ့ပါလို့ရတယ်အဲ့တော့ abstract ဆိုတဲ့ကောင်ဒီဟုတ်လား method နဲ့သုံးလို့ရတယ် class နဲ့သုံးလို့ရတယ်ဆိုတော့ interface နဲ့လည်းသုံးလို့ရတာပေါ့အဲ့တော့ဒါမှမဟုတ်ဒီဇာတ်လေးကကျွန်မကြည့်ချင်ကြည့်လို့ရအောင်လို့ထည့်ပေးထားတာအဲ့ဒါတွေကမှတ်နေစရာမလိုဘူးကျွန်တော်တို့သုံးရင်းနဲ့သိသွားလိမ့်မယ်အဲ့တော့သုံးရင်းနဲ့သိသွားလိမ့်မယ်ဒါလေးကတော့လိုရမရသိကြည့်ချင်တယ်ဆိုရင်ကြည့်လို့ရအောင်လို့ထည့်ပေးထားတာเนาะကဲဟုတ်ပြီအဲ့ဒါဆိုဒီ graduate လေးလည်းရှင်းခဲ့ပြီးသွားပြီနောက်တစ်ခုကဒီ live ဟိုပါပေါ့ library register ဆိုတာလေးလည်းရှင်းခဲ့ပြီး